Ghost Storywa Channel ကိုတခင်အပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါထောင်းလေးတင်ဆက်ပေးချင်တာကတော့စာရေးသူတရိဆက်ကရေးသားထားတဲ့မဲကောင်မြေဝမ်းမှာအလွမ်းဝင်းရင်းဆိုတဲ့စင်ဝင်စားပွေရာအပိုင်းတစ်ခုထောင်းလေးတင်ဆက်ပေးမှာဖြစ်ပါတယ်ဇလန်းကြောင့်ရမစားသေးခင်မှာ Subscribe နဲ့တူခေါင်းလေးနဲ့ပေးဖို့တောင်းဆိုပါရစေကျေးဇူးပါဒါဆိုရင်တော့ဆက်လိုက်ပါတော့မယ်ကျွန်မတော့ခိုင်ပါရှင်မြန်မာနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့နိုင်ငံတွေထဲမှာရိုးရီးယားနိုင်ငံနဲ့လောနိုင်ငံတို့လည်းပါဝင်ကြလေတော့တယ်။လောနိုင်ငံကိုနောက်တော့လာအိုနိုင်ငံလို့ပြောင်းလဲပြီးတော့ခေါ်ဝေါ်ခဲ့ကြတာ။လာအိုနိုင်ငံအားဆိုရင်တော့အာရှအရှိတောင်ဘက်မှာတည်ရှိတယ်။လာအိုနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေကြတဲ့နိုင်ငံတွေမှာမြောက်ဘက်မှာတရုတ်နိုင်ငံ၊အနောက်ဘက်မှာမြန်မာနိုင်ငံနဲ့ရိုးရီးယားနိုင်ငံ၊တောင်ဘက်မှာကမ်ဘောဇာ၊ကမ်ဘောဒီးယားနဲ့အရှိဘက်မှာဗီယက်နမ်နိုင်ငံတို့ကဝန်းရံပြီးတော့တည်ရှိနေကြတာ။မြန်မာနိုင်ငံနဲ့လာအိုနိုင်ငံတို့ကိုကမ္ဘာကျော်မဲခေါင်မြေကြီးကခြားနားထားတာမဲခေါင်မြေရဲ့အရှေ့ဘက်မှာဆိုရင်တော့လာအိုနိုင်ငံရှိနေပြီးအနောက်ဘက်မှာဆိုရင်တော့မြန်မာဘက်မှာရှိနေတဲ့ရှမ်းပြည်နယ်တို့ရှိကြတာလာအိုနိုင်ငံမှာရှေးခါကဘယင်နန်းဆိုင်ရမြို့မှာလွန်ပရာဘန်မြို့ဖြစ်နေပြီးအုတ်ချုပ်ရိတ်ကိုစီမံတဲ့မြို့ကဗီယန်ချင်းမြို့ဖြစ်ပြီးတယ်လာအိုနိုင်ငံအတွင်းမှာတခြားထင်ရှားတဲ့မြို့ကြီးတွေမှာပက်စိန်မြို့ဆာဗာနခတ်မြို့တို့ပင်ဖြစ်ကြတယ်ဗီယန်ကျဲမြို့မှာဆိုရင်တော့ရှေးခါကလင်းစဲမရဲ့မြို့တော်ဖြစ်ခဲ့ပြီးဆင်ဖြူများရှင်လက်ထက်ကမြန်မာနိုင်ငံနန်းနမိတ်လက်အောက်ကိုရောက်ခဲ့ဘူးလေတယ်။လောင်နိုင်ငံဆိုရင်တော့မဲကောင်မြေအလဲပိုင်းလောက်မှာရှိနေပြီးတတော်တွေထူရက်စွာရှိနေတဲ့အရက်ဒေသတစ်ခုလည်းဖြစ်ပြီးတယ်။အဲဒီတော်တွေထဲမှာတံမိုးရှိတဲ့ကျွန်းတဲ့ပါဝင်တခြားတဲ့မျိုးစုံတို့ပြင်ဆင်ကြားချက်တဲ့စတဲ့တတ်တော်တွေလည်းပေါ်လာပါတယ်။လူဦးရေရဲ့လေးပုံတစ်ပုံမှာတောင်ရိုးတောင်တန်းတွေပေါ်မှာနေထိုင်ကြပြီးကျန်တဲ့သူတွေကတော့မဲကောင်မြေဝမ်းနဲ့အဲ့ဒီမြေဝမ်းကနေခွဲထွက်သွားတဲ့မြက်လက်တက်တွေရဲ့ကမ်းပေးတွေမှာအနေများကြတာသူတို့နေထိုင်တဲ့အိမ်တွေမှာတင်ဝါဆရာတွေနဲ့သာဆောက်လုပ်ပြီးတော့နေထိုင်ကြတယ်လာအိုနိုင်ငံမှာနေထိုင်ကြတဲ့မျိုးနွယ်တွေမှာ၃မျိုးလောက်သာရှိတယ်ပထမအုပ်စုမှာလာအိုနူအာဒမ်ဒင်းလူသူတို့တွေပါဝင်တဲ့ထိုင်အုပ်စုဖြစ်ကြတယ်ဒုတိယမှာလော်ထူအန်လို့ခေါ်တဲ့တောင်တန်းသားတွေဖြစ်ကြတယ်အင်ဒိုနီးရှားအုပ်စုဖြစ်နေပြီးတတိယအုပ်စုကတော့ရိုးရှောင်းမြောင်စတဲ့အုပ်စုတွေဖြစ်ကြတယ်တတိယအုပ်စုကတရုတ်မျိုးနွယ်တွေဖြစ်ကြပါတယ်ရေဘူးရအနေနဲ့ပြောရမယ်ဆိုရင်တော့ပထမအုပ်စုကထိုင်းမျိုးနွယ်အုပ်စုဒုတိယအုပ်စုကအင်ဒိုနီးရှားမျိုးနွယ်အုပ်စုနဲ့တတိယအုပ်စုကတော့တရုတ်မျိုးနွယ်အုပ်စုဆိုပြီးတော့နေထိုင်ကြပါတယ်ကိုးကွယ်တဲ့ဘာသာမှလည်းမျိုးနွယ်စုလိုက်မတူကြပါစေဗုဒ္ဓဘာသာကိုးကွယ်သူတွေရှိသလိုနတ်မျိုးမျိုးတွေကိုပုံစော်ပါသားတဲ့ဓလေ့တွေလည်းရှိကြတယ်လာအိုနိုင်ငံမှာတက်တော်ကြီးတွေကြောက်တောင်ကြောက်ဆောင်တွေပေါ်သလိုမြေပြန့်ကျယ်တွေလည်းရှိကြပါသေးတယ်။အဲဒီမြေခွက်တွေမှာစပားကိုအထူးကစိုက်ပျိုးကြပြီးတော့ပြောင်းဆေးရွက်ကြီးရှောင်းမျိုးတွေအပင်တွေလက်ဖက်ကော်ဖီအာလူတွေပြင်ဘိန်းစိုက်ပျိုးကြတဲ့သူအများအပြားလည်းရှိကြတယ်။ဘိန်းစိုက်ပျိုးခြင်းတွေကြောင့်ဝင်ငွေအများအများရကြတာ။လာအိုမှာဘိန်းကုန်အစိုးရအားအခွန်ဗန္နာငွေပေးဆောင်ပြီးတော့စိုက်ပျိုးကြခြင်းဖြစ်ပေတယ်။ဒါအပြင်ရင်းနေတဘာဝကောင်းတဲ့အတွက်ကြောင့်ကျွဲနွားဝက်တွေမွေးမြူမယ်ဆိုပါကများစွာဖြစ်ထွန်းပြီးအကောင်ရည်အတွက်ကတတော်ပဲများလာပါတယ်။နေရာမလတ်တက်တော်ကြီးတွေရှိရာတံမိုးကြီးရဲ့ကျွန်းတဲ့ပြင်တခြားဖိုးတန်တက်တွေလည်းထွက်ပြီးတယ်။တက်လုပ်ငန်းတွေကိုအစိုးရကထုတ်တယ်လို့ပုဂ္ဂလိကလုပ်ငန်းရှင်တွေကလည်းလိုင်စင်တွေချပေးကထုတ်ယူခွင့်ကိုပေးထားတယ်။မဲကောင်မြဝမ်းမြောက်ဖက်ပိုင်းမှာထုတ်ယူတဲ့ကျွန်းတဲ့ပါဝင်တခြားတက်တွေကိုဖောင်တွေနဲ့မဲကောင်မြေတိုင်းဆိုင်ကုန်မြို့ကိုရောင်းလို့တက်ယူကြလေတယ်။လာအိုနိုင်ငံအထက်ကထွက်ကုန်မှာကျွန်းတဲ့ပါဝင်တန်ဖြူရွှေနဲ့ပိုးတယ်တရေတွေလည်းထွက်ကြတယ်လာအိုနိုင်ငံမှာနေပြည်တော်အေရိယာတိတ်ပြီးတော့မကျေလာပဲနဲ့နေရာကြော်ကြော်မြများမှာတက်တော်တွေကြောက်ဆောင်ကြောက်တောင်တွေကနေရာယူထားကြတဲ့အတွက်နေထိုင်သူလူဦးရေကမများလာပါစေလာအိုတနိုင်ငံလုံးမှာနေထိုင်သူလူဦးရေက36သိန်းကျော်သာရှိပေတယ်အဲဒီလူဦးရေထဲမှာဆိုရင်တော့ဗုဒ္ဓဘာသာဝင်ယဟန်တော်တသောင်းခွဲခန့်ရှိနေတယ်လာအိုနိုင်ငံရဲ့မြို့တော်မှာဗီယန်ကျဲမြို့ဖြစ်နေပြီးမဲကောင်မြေရဲ့လက်ဝဲဘက်ကမ်းပေါ်မှာတည်ရှိတာမဲကောင်မြေဝမ်းကနေပြီးမိုင်တထောင်ခန့်သာဝေပြီးယူရီးယားနဲ့လာအိုနေဆက်အထိမှာတည်ရှိတယ်။ဗီယန်ကျဲမြို့နဲ့အနီးပတ်ဝန်းကျင်တစ်ဝိုက်မှာအထက်ကရတက်တော်ကြီးတွေကဖုံးလွှမ်းထားကကျွန်းတက်ထွက်တဲ့အရက်ဖြစ်တဲ့အတွက်တက်လုံငန်းလုပ်ကင်တဲ့သူတွေများပါတယ်။တက်တော်ထဲမှာဆိုရင်တော့ကြားစိန်စတဲ့တော်တရိတ်ဆန်တွေပေါ်တဲ့အတွက်တက်တော်လုပ်သမားတွေကမကြခဏတိုက်ခိုက်ခြင်းကိုခံကြရပါတယ်။ဒါအပြင်မမြင်ရတဲ့လျှို့ဝှက်အန်တီတွေကြောင့်မကြာခဏတရားတဲ့သူတွေလည်းရှိပါတယ်။အချိန်ကာလမှာ1950ဘျင်းနှစ်ကျော်ဇာကလပဲရှိသေးတယ်။အဲဒီအချိန်ကာလကဗီယန်ကျဲမြို့မှာနေထိုင်သူဦးရေက2000ကျော်ကျော်တသာရှိသေးတာ။မြန်မာနိုင်ငံအတွင်းမှာကြီးပါတရားလောက်သာနေထိုင်သူလူဦးရေကရှိနေတာ။မိမောင်တို့မိသားစုကဗီယန်ကျဲမြို့မြို့ဆောင်ရက်ွက်တနေရာမှာနေထိုင်ကြတယ်။မိသားစုကတော့မိခင်ဖခင်ဖြစ်ကြတယ်။
ဥပရှိနေထိုးခြင်းမျိုးဖြစ်ကြပြီးမိမောင်ကအတတ်နှစ်ဆယ်ငါးနှစ်အရွယ်ခန့်ရှိနေပြီးတရုတ်နေထိုင်နေအိမ်ကမြို့ဆော်ဘက်မှာရှိနေပြီးလမ်းကြီးမဲဆွေတော့မဲကောင်မြေကိုလှမ်းပြီးတော့မြင်ရတယ်။မိမောင်ကတက်လောက်ငန်းမှာအလုံးလုံးနေသူဖြစ်တာကြောင့်နေထိုင်နေအိမ်ကိုကျွန်းတက်တွေနဲ့ကောင်းမွန်စွာနဲ့ဆောက်လုပ်ထားတာ။အရင်ကမြမပြည်ဘက်မှာပဲနေခဲ့ကြတော့လေလာအောင်နိုင်ငံဘက်မှာတက်လ
နေပေါင်းတဲ့တူတက်လောင်ငန်းလောက်တဲ့နေရာမှာအတွေ့အကြုံများပြီးတော့လောင်ငန်းကျွမ်းကျင်ကြတယ်။ဥပန်ကစောတီနဲ့ငမေအောင်တို့ပါလိုက်လာကြတာ။စောတီနဲ့ငမေအောင်တို့ကနေမောင်နဲ့သွတ်တူရဲတူတွေဖြစ်ကြပြီးဥပန်ကောင်ကတော့အသက်50ကျော်ရွယ်ရှိနေခဲ့ပြီးဖြစ်ပေတယ်။ဒါပေမဲ့ကျမ်းမာအတန်ဆွမ်းသူဖြစ်တဲ့အတွက်လူငယ်လူရွယ်တွေနဲ့လက်တွဲကလောက်ကင်နိုင်သူဖြစ်ပြီးတယ်။ဒါအပြင်ဥပန်ကောင်ကစေပညာကိုတက်ကျွမ်းသူဖြစ်တဲ့အတွက်များစွာအားကိုးရတဲ့သူ။နေမောင်ကတော့သူ့နဲ့လက်တွဲပေါ်တွေဖြစ်ကြတယ်။ဥပန်ကောင်စောတီငမေအောင်တို့၃ယောက်ကိုတခြားမှခွဲမနေစေဘဲနဲ့သူ့ရဲ့အိမ်မှာပဲအတူတူထားလုပ်ငန်းလုပ်တော့လေအတူတကွပဲလောက်ကင်ခဲ့ကြတာ။သူတို့တွေအလုံးလုံးတဲ့တက်လုပ်ငန်းမှာအစိုးရတက်ထုတ်လုပ်တဲ့လုပ်ငန်းသာဖြစ်ပေတယ်။သူတို့ဖွဲ့ကမြန်မာနိုင်ငံဘက်မှာနေကြစဉ်ကပင်တက်လုပ်ငန်းတွေကိုနှဲ့တော်ကြောင်လောက်ကင်ခဲ့ကြတဲ့အတွက်ကျွမ်းကျင်မှုလည်းရှိကြတယ်လေ။ဒါကြောင့်မန်နေဂျာနဲ့လုပ်ဖော်ကိုင်ဘက်တွေကသဘောကျတယ်၊ယုံကြည်လေးစားမှုလည်းရှိကြတယ်။နေမောင်တို့တက်လုပ်ငန်းမှာမြန်မာနိုင်ငံဘက်မှလာရောက်လောက်ကင်ကြသူတော်တော်များများတခြားပုဂ္ဂလိကလုပ်ငန်းတွေမှာရှိကြတာ။နေမောင်ကအဲ့ဒီလုပ်ငန်းမှာတက်ကွက်တာဝန်ခံဖြစ်နေလောက်ကင်နေတာ။တတော်တွေမှာလှည့်ဖြတ်ရန်တင့်တော်တဲ့ကျွန်းတင်းတဲ့တခြားတက်တွေကိုရွေးချယ်ပေးရတယ်။အမျိုးအစားခွဲပေးရတယ်။သူ့တတ်မှတ်ပေးတဲ့တက်တွေကိုတက်လဲသမားတွေကလှည့်ကြရတာ။ကျွန်းတက်ကလွဲပြီးတခြားတက်ပင်တွေရောအပင်တက်ရမလို့ပဲနဲ့ဒီအတိုင်းပဲလှည့်ယူကြလေတယ်။ကျွန်းတက်ကတင်းတက်တယ်လို့ခေါ်တဲ့အပင်တက်ထားပြီး6တော့မှလှည့်ယူကြရတာ။တတ်မှတ်ပေးထားတဲ့တက်လုံးတွေကိုအလုပ်သမားတွေကလှည့်ပေးပြီးစရာနဲ့အကိုင်းခတ်တွေကိုခုတ်ထွင်ဖယ်ရှားခြင်း၊တောက်ထောက်ခြင်း၊ဂရုံးဖြတ်ခြင်းဒါတွေပြုတ်လောက်ပေးပြီးဆိုတာနဲ့တက်ကွက်တာဝန်ခံကပိုင်းဖြတ်ရန်နေရာတွေကိုအရာပေးရလေတော့တယ်။အဲလိုအရာပေးတာကိုရော်ကင်းရပေးရန်လို့ခေါ်တယ်။တတ်မှတ်ပေးထားတဲ့အရာအတိုင်းသက်လုံးတွေကိုဖြတ်တောက်ပြီးတော့မှကျိုးဆွဲရန်အတွက်နဖားဖောက်ရတာ။နဖားဖောက်ပြီးပြီဆိုပါက6800နေရာရောက်တဲ့အထိဆွဲချရန်လမ်းဖောက်ပေးရတယ်။လမ်းဟောင်းရှိမဲဆိုပါကပြုတ်ပင်ရုံသာပြုတ်ပင်ရပြီးမရှိဘူးဆိုရင်တော့သက်လုံးဆွဲချရဲ့လမ်းတစ်လျှောက်မှရှိနေတယ်။တက်ပင်ခြုံတွေတွေကိုခုတ်ထွင်းရှင်းလျာလေတယ်။တချို့ရှုံးပွက်တွေရှိပြီးဆိုရင်တော့အောက်ကိုကျွန်ကြမသွားစေရန်အတွက်တလုံးတွေခံပေးရတာတချို့နေရာတွေမှာတလုံးအစဉ်ပြေပြေနဲ့ဆွဲယူနိုင်ရန်အတွက်ဒလိန်တုံးတွေခံထားပေးရတယ်အားလုံးအစဉ်တည်းဖြစ်ပြီးဆိုရင်တော့စင်ကောင်းကျွဲကောင်းတွေကစင်နေကျွဲတွေကိုအသုံးပြု6800ကိုဆွဲချပေးရတာကျွဲကိုအသုံးပြုပါကကျိုးနယ်ဆွဲရပြီးစင်ကိုအသုံးပြုပါကလိုတဲ့နေရာရောက်အောင်လို့တွန်းပို့ပေးကြရတာချောင်းကမ်းမှာတော့တလုံးအားလုံးကိုစုပေါင်းထားရနေရာတစ်ခုရှိတယ်အဲ့ဒီနေရာကိုတော့စုရံလို့ခေါ်ကြတယ်။တလုံးတဲ့ရံတာဝန်ယူထားတဲ့သူတွေကအဲ့ဒီစုရံကိုရအောင်လို့တလုံးတွေကိုတဲ့ပို့ပေးရတယ်။ချောင်းကိုရောက်ပြန်တော့မြစ်ရောက်ရံအတွက်ချောင်းရည်နဲ့မျောယူကြရတာ။မြစ်ကိုရောက်တော့မှဖောင်ဖွဲကလိုတဲ့နေရာရောက်တဲ့အချိန်မဲကောင်မြေတွင်ကနေတဲ့ယူကြရတယ်။မဲကောင်မြေကနွေရည်တီနဲ့စောင်းရည်တီမှာရေစည်းရပုံမှန်သာရှိတော့လေ။မိုးရည်တီကိုရောက်ပြီးဆိုပါကရေစည်းလုံးကိုကြံပေးတယ်။ဒါကြောင့်တက်ဖောင်မျောတဲ့သူတွေကနေရတီမှာစောင်းရတီမှာတက်ဖောင်မျောကြပြီးမိုးရတီမှာရေစေးကြတဲ့အတွက်တက်ဖောင်မမျောကြပါစေ။နောက်ပိုင်းကာလာရေရောက်တဲ့အခါမှာတော့စက်အားကောင်းတဲ့တက်တင်တဲမော်တွေကိုအသုံးပြုကတည်ယူလာကြတယ်။လောင်နိုင်ငံဟာဆိုရင်တော့တောတောင်ထူထဲတဲ့ဒေသဖြစ်တာနဲ့အညီစေအလွန်အများပြားတဲ့နိုင်ငံလည်းဖြစ်ပြီးတယ်။လောင်နိုင်ငံကစင်တသန်းရှိတဲ့နိုင်ငံလင်းစဲဆိုတဲ့အထိပယ်မှာလည်းစင်တသန်းရှိတဲ့မြေဒလိုအထိပယ်ရတယ်ဆယ်မှာတက်ထောက်လို့ရမှာလုပ်ငန်းအတွက်မရှိမဖြစ်သောတတဝါဖြစ်ပြီးဆယ်မှာအသိဉာဏ်ရှိတဲ့တရိတ်ဆန်ဖြစ်နေပြီးလူစကားကိုကောင်းစွာနားလေတယ်တက်ထောက်လို့တဲ့လုပ်ငန်းမှာဆယ်နဲ့ဆယ်ဦးစီးတွေမှာများစွာခင်မင်ပြီးတော့တန်ရုံးဆန်လည်းရှိကြတာလူအားပြောပြီးဆိုရင်ဆင်ကနားလေတယ်လို့ဆင်ရအမူအရာကိုကြည့်ရုံနဲ့ဆယ်ဦးစီးကသိရတယ်ဆင်ကစိတ်ကောင်းနေရလားစိတ်ဆိုးနေရလားဒေါသဖြစ်နေရလားဒါမှမဟုတ်မှုံယုံနေရလားဒီချင်းတွေကိုတော့ဆင်ဦးစီးကသိရတယ်စိတ်ကောင်းနေပြီဆိုရင်စိတ်ဆိုးနေပြီဆိုရင်စင်ကိုချော့ပေးရတယ်။သူတို့နဲ့တဲ့တက်တဲ့ချင်းတွေကိုပုတ်တပ်ပြီးတော့ချော့မော့ပေးရတယ်။ဒေါသစိတ်ဝင်ကမှုံယုံနေပြီဆိုရင်တော့တတိထားကထိန်ချုပ်ပေးရတယ်။စင်ကအလုံးလုံးပေးရမယ့်အချိန်မှမနာမနေလုပ်ပေးတတ်တော့လေ။နားမယ့်အချိန်ရောက်ပါကမလုပ်တော့ပါစေ။စင်ဦးစီးကခိုင်းပြီဆိုရင်လေပေးပြီးတော့ရက်နေတာ။နားချိန်ရောက်ပါကစင်ကိုချောင်းထဲမှာရေချုပ်ပေးပြီးစက္ကန်းကိုပြန်ခေါ်ကအစာကျွေးရပါတယ်။
တနေ့တော့စေဦးစေးတယောက်ကသူစီးရဲ့စင်ကိုစုရဲမှာရောက်နေတဲ့တက်လုံးတွေကိုညီအောင်စီးခိုင်းရာစင်ကအဆွဲနဲ့ကော်တန်ကောနှမောင်းနဲ့ဆွဲတန်ဆွဲကပြန့်ကျဲနေတဲ့တက်လုံးတွေကိုညီအောင်စီးပေးတယ်။စင်ဦးစေးကဘာမှဝင်မလို့ပဲတစ်ပင်ရိမ်မှာအိပ်ပျော်နေတာ။ပြန့်ကျဲတန်တော့စင်ကစင်ဦးစေးကိုနှမောင်းနဲ့တူကလာနှိုးတယ်။တဘောကတော့အလုပ်ပြီးပြီးပြန်ကြရအောင်ဒလို့ဆိုတဲ့တဘော။အဲဒီခါစင်ဦးစေးကထပြီးတော့တက်လုံးပုံကိုကြည့်လိုက်တယ်။စင်စီထားတဲ့တလုံးတွေကတချို့သာညီပြီးတချို့ကမညီသေးပါစေ။မျက်မျက်လုံးကန်းနေလား။ဟိုမှာတလုံးတွေမညီသေးရမမြင်ဘူးလား။သွားအဲ့ဒီတလုံးတွေကိုတညီတည်းဖြစ်အောင်စီလုံးအပြီးမချင်ပြန်လို့မရဘူး။ညီအောင်ပြန်စီ။အဲ့လိုလေးတမ်းမမနဲ့អော်ပြောလိုက်တော့လေစင်ကစိတ်ဆိုးဟန်မပြောင်။တကယ်တော့သူ့ရဲ့တခင်ကိုကြည်စေလိုတဲ့အတွက်တလုံးချီတွေကိုမညီမညာဖြစ်အောင်လို့တမင်းကိုဖျို့ဖျဲချထားခဲ့ခြင်းဖြစ်ပြီးတယ်။စင်ဦးစီးကဒေါသနဲ့អော်ပြောတော့စင်ကတခင်ရဲ့မျက်နှာနဲ့ကိုကိုနှမောင်းနဲ့ထိတာကြည်စင်နေတယ်။တဘောကတော့စင်မစိုးပါနဲ့ကွာ။ငါမင်းကိုတမင်ဆတာပါ။ဒါလို့ပြောတဲ့တဘောသားဖြစ်ပြီးတယ်။နောက်တော့ဖီယိုဖီယဲဖြစ်နေတဲ့တလုံးတွေရှိရာစီကိုပြန်သွားပြီးတော့စီလီယာခဏချင်းမှပင်ပြီးသွားလိတော့တယ်။အားလုံးပြီးပြီဆိုတော့မှစင်ဦးစီးထိုင်နေရာကိုပြန်လျှောက်လာပြီ။ဒါလို့မဟုတ်လား။အခုပြီးပြီပြန်ကြမယ်။ဒလိုဆိုတဲ့စကားကိုအမူအရာနဲ့ပြပြီးတော့ရှေ့ကနေထွက်သွားရာအဲရီခါကြမှာစင်ဦးစီးရလေနောက်ကနေကြပြကြထားလိုက်သွားရပြီးတော့တယ်မိမတို့လှုပ်လှုပ်တဲ့တက်တော်စခန်းမှာလေအလုံးလုံးနေတဲ့စင်ကောင်ကြီးအများပြရှိကြတာဒီနေ့တော့အလုံးမဝင်သေးတဲ့စက်တချို့ကိုစကြကိုလှုပ်ထားရာအချိန်တန်တော့စင်ကောင်ပြင်ရမလာပဲပျောက်နေလေတော့တယ်ဒါကြောင့်တွောဝင်သွားမှာကိုစိုးရင်တဲ့အတွက်စင်ဦးစီးတွေကလိုက်လံရှာဖွေကြတယ်အတန်ကြာသေးသေးလိုက်လံရှာဖွေကြရာနေ့လယ်ပတ်ချိန်ကိုရောက်တော့ပြောင်းနေတဲ့စင်ကိုပြန်တွေ့ကြရတာသို့တော့အသက်ရှင်လျက်တော့မဟုတ်တော့ပါသေးစင်ရဲ့ခန္ဓာကိုယ်မှာထိုးပေါက်ထားတဲ့အပေါတပေါက်ကိုတွေ့ရပြီးအဲ့ဒီပေါက်ကနေသွေးတွေကထွက်နေတာဒါအပြင်စင်ရဲ့ကိုယ်ခန္ဓာမှာလည်းသွေးတွေမရှိတော့တကယ်တော့ပိန်ကျနေတာကိုတွေ့ရတယ်ဒီစင်ကဘာကြောင့်သေးတာလဲစင်ပြက်မှုဆိုတဲ့တနတ်နဲ့ပြက်လို့သေးတာလားဒီပေါက်ကတနတ်ကြည်စံထိတဲ့အပေါင်မျိုးမဟုတ်ဘူးတတဝါတကောင်ရဲ့လက်ချက်ဖြစ်မယ်လို့ထင်နေဒီတော့ရည်ထဲမှာစင်ဦးတယောင်တက်နိုင်တဲ့တတဝါမျိုးမှမရှိတာကိုဘွားအပေါက်ကြီးကဘာနဲ့ထိုးပေါက်ထားတာလဲနောက်ပြီးတော့ကိုရီးယားသွေးတွေကိုရောဘလို့လောက်ပြီးတော့ဆောက်ယူသွားတာလဲတယောက်ကထိတ်လန့်တကြားမေးလိုက်တော့လဲဘသူမှအဖြေမသိကြပါစေနောက်တော့တချို့ကစကန်းကိုပြန်လာပြီးနေမောင်တို့ကိုအကြောင်းကြားတဲ့အတွက်တနတ်တွေကိုပါယူကလိုက်သွားကြတယ်နေမောင်နဲ့တူစော်ထင်ငမိန်အောင်ဥပန်ကောင်းတော့လည်းလိုက်လာကြတာစင်သေးရှိရဲ့နေရာကိုရောက်တော့အချင်းတွေကိုကြည့်ကြတယ်စင်တရဲ့ဝမ်းပိုက်တနေရာမှာဟောင်းလောင်းပေါက်နေတဲ့အပေါက်တပေါက်ကိုတွေ့ရတာ။ပတ်ဝန်းကျင်တစ်ဝိုက်မှာရှိတဲ့တစ်ပင်တည့်ရက်တွေပေါ်မှာလေနေရာအနှံ့မှာသွေးတွေစွန့်ပိတ်လျက်ရှိနေပြီးနေမောင်ကစင်ရဲ့ကိုယ်ပေါ်မှာဒဏ်ရာကိုမြင်ရုံနဲ့တနက်ချိန်စံထိထားတဲ့ဒဏ်ရာမဟုတ်မှန်သဘောပေါက်တယ်။ဒဏ်ရာရဲ့ပုံမှန်တရံကလက်မောင်းလုံးခတ်အရွယ်စားကြည့်တဲ့အချွန်တစ်ခုနဲ့ထိုးပေါက်ထားတဲ့ဒဏ်ရာမျိုး။တော်တရိတ်ဆန်နေတဲ့မှာစင်စွဲထက်ပိုကြီးတဲ့အဆွေမျိုးဘယ်တရိတ်ဆန်မှမရှိဘူး။ဒါဖြင့်ဒီစင်ကိုဘလို့တတဝါမျိုးကဘလို့အဆွေမျိုးနဲ့ထိုးပေါက်ခဲ့ရလဲတခုတော့ရှိတာပေါ့မုတ်စိုးတွေထောင်ထားတဲ့ထောင်ကျောက်ကနေတက်သားကြော်တခုကစင်ရဲ့ဝမ်းပိုက်ကိုဖောက်သွားတာတော့ဖြစ်နိုင်သေးရှိရဲ့လေဒါပေမဲ့စင်ပြက်မုတ်စိုးတွေကစင်ကိုရပြီဆိုပါကအဓိကအဆွေဟူတာဖျက်ယူလေရှိကြတာစင်ရဲ့ကိုခန္ဓာအတွင်းမှာသွေးရီတော့ဖောက်ပြီးတော့မယူကြဘူးရောက်ပြီစရာနဲ့နေမောင်ကစင်ကိုကမှထင်ရတွေကိုတည်တည်ချာချာကြည့်အနားမှာရှိနေတဲ့ဥပန်ကောင်ကိုပြောလိုက်တယ်ဒရာကထောင်ချောက်မှာတက်ဆင်ထားတဲ့အချုံမျိုးနဲ့ထိုးမိတာမဖြစ်နိုင်ဘူး။တန်ချုံတို့တက်သားချုံတို့နဲ့ထိုးမိမယ်ဆိုရင်အဲ့လိုမဟုတ်ဘူးလေ။မင်းကဘယ်လိုထင်လို့လဲ။စဉ်းစားရတော့ခက်တယ်။ကြည့်ရတာတဘာဝတိုင်းရှိနေတဲ့တက်ချုံတစ်ခုခုနဲ့ထိုးမိထားတဲ့ပုံပဲပါရဲ့။ဥပန်ကောင်ကကိုမနေရင်နဲ့အတော်ကြောင်စဉ်းစားနေပြီးတော့မှဒါလို့ပြောတယ်။ဒါလို့ဆိုရင်တော့အန်နေကမသေးလောက်ကွယ်။ဘယ်လိုအန်နေမျိုးဖြစ်နိုင်မလဲရင်ပါ။ငါအတွေ့အကြုံရပြောရမယ်ဆိုရင်တော့မကြခင်မှာလူနဲ့တရိတ်ဆန်နေပါအန်နေပေးလာလိမ့်မယ်။ငါမေးကိုနောက်မှပြောပြမယ်။အခုတော့ဒီကိစ္စအရင်ရှင်းကြရင်ကောင်းလိမ့်မယ်။ဒီလိုပြောဆိုကတေဆောင်းနေတဲ့ဆင်မအဆွဲနှချောင်းကိုဖြည့်ယူလိုက်တယ်။နောက်တော့ဆင်ရက်ကိုတနေရာမှာမှတ်သားထားတဲ့နံပါတ်ကိုမှတ်ယူကဆင်တေကိုအလုသမားလက်ကိုအန့်လိုက်တယ်။အလုသမားတွေကဆင်တေကိုဖြည့်ရန်အတွက်ပြင်နေကြစင်မှာနေမောင်ကတနက်ကိုအတင်းပြင်းပတ်ဝန်းကျင်တစ်ဝိုက်ကိုလိုက်လံကြည့်ရှုတယ်။တနေရာရောက်တဲ့ချိန်မှာတော့တတဝါတကောင်ကောင်တွုံးဝင်သွားတဲ့လမ်းကြောင်းတစ်ခုကိုတွေ့ရတာ။လမ်းကြောင်းတစ်လျှောက်မှာရှိနေတဲ့တပ်ပင်ငယ်တွေကပြပြနေပြီးတပ်ပင်ကြီးတွေမှာအကိုင်းခက်တွေကတော့ကျိုးပဲ့နေတာလမ်းတစ်လျှောက်မှာလည်းသွေးဆက်တွေကိုတွေ့ရပြီးတချို့နေရာမှာဆိုရင်တော့တပ်ပင်တွေမှာစွန့်ပေပြီးတော့ကျန်နေတယ်လမ်းကြောင်းဖြစ်နေတာကတန်မှန်မဟုတ်ဘဲနဲ့တော်တော်လေးကိုကျဲတာပြောမယ်ဆိုရင်တော့စင်တကောင်ဖြတ်သွားနေတာမှဒီလောက်ကျတဲ့လမ်းကြောင်းမျိုးဖြစ်နိုင်မို့လေအတော့ကြီးရဲ့တတ္တဝါဖြစ်ပုံရတယ်စင်ထပ်ပိုကြည့်တာဆိုတော့ဘလို့တတ္တဝါမျိုးဖြစ်နိုင်မလဲ
ဒီလိုတွေးနေတော့လေအဖြစ်ရတော့ထွက်မလာခဲ့ပါသေး။နောက်တော့အဲ့ဒီနေရာကနေပြန်လှည့်လာတယ်။သူပြန်ထွက်လာတော့တနေရာမှလျှော့ဝဲစွာလှမ်းကြည့်နေတဲ့နေရတဲ့မျက်လုံးကိုတော့မိမောင်တယောက်မသိခဲ့ရတော့ပါသေး။မိမောင်တို့တောင်ဝင်ထမ်းဆောင်နေတဲ့တစ်ခွက်စခန်းရဲ့ရုံးခန်းအတွင်းမှာဖြစ်ပြီးတယ်။ရုံးဆိုင်တဲ့နေရာကဗီယန်ကျင်းမြို့နဲ့မဝေးလာတဲ့နေရာမှာရှိနေပြီးတက်တော်ရီရဲ့အဆက်မဲကောင်မြေကနေတက်လာတဲ့မြက်လက်တက်တစ်ခုနဲ့မဝေးလာတဲ့နေရာမှာရုံးဆိုင်ထားချင်တာဖြစ်ပြီးတယ်။အဲဒီစခန်းမှာအတော့ကိုကျင်းဝင်ပြီးတော့လူနေတဲ့အဆောင်တွေကျွဲနဲ့ဆင်တွေထားရှိတဲ့စခန်းတွေလည်းရှိတယ်။ချောင်းမှာတော့ဝင်ကျင်းဝင်ကချောင်းပြားဘက်ကနေစိမ့်ညို့တဲ့တက်တော်ကြီးတွေကသာနေရာမလတ်ဖုံးလွှမ်းထားပြီးနေထိုင်ကြတဲ့လူတွေတော့မရှိကြပါသေး။သို့တော့နတ်ဆရာတယောက်နေတဲ့တဲတလုံးတော့ရှိတယ်။နတ်ဆရာရဲ့နာမည်မှာဇာလာဟီဖြစ်ပြီးအသက်က60ကျော်80ရွယ်ခန့်ရှိနေပြီ။ဦးကောင်းပေါ်မှာသပင်ရှိအနေငယ်ရှိနေကဖားရချထားလိတော့တယ်။ကိုပေါ်မှာအဝင်မဲတစ်ထည်ကိုခြုံထားပြီးသွားလျာတောင်ဝဲတစ်ချောင်းနဲ့ပလောက်တုတ်တလုံးကိုဆောင်ယူသွားလိရှိတယ်။ဒေါ်ရဲမှာတယောက်ထဲနေတဲ့နတ်ဆရာမှာတရဲသက်စေရင်းနဲ့အမြဲလိုလိုတွေ့နေရခြင်းကြောင့်လာတော့မသိပါသေး။သူ့ရဲ့မျက်နှာကတရဲသက်ဘက်တစ်ကောင်ရဲ့မျက်နှာမျိုးနဲ့တရော့ကိုတူးနေတာ။ဒါအပြင်ကိုပေါ်မှာလည်းအသားရည်မရှိတော့သလိုပိန်လီလုံးလာပါတယ်။နတ်ဆရာဇာလာကြီးကတခါတည်းရမှာတက်တော်စကန်းတွေထီရောက်လာပြီးစားတောက်စရာတောင်းတတ်တယ်။တက်တော်လုံသမားတွေကသူ့ကိုကြောက်တဲ့အတွက်မရှိရှိတာပေးကြတာ။ဇာလာကြီးကမြို့ရဲရတယ်တော့မသွားပါဘူး။တက်တော်တွေမှာရှိနေတဲ့စကန်းတွေရှိအောင်သာသွားလိရှိတယ်။တခါတလေလေတက်တော်တွေမှာအလုံးလုံးနေတဲ့တက်တော်လုံသမားတွေကမလွဲမရှောင်သာဇာလာကြီးနဲ့တွေ့ပြီးဆိုပါကပါလာတဲ့စားတောက်စရာတွေကိုခွဲကပေးထားခဲ့တယ်။ဇာလာကြီးနေထိုင်တဲ့အဲ့ဒီချောင်းရဲ့နာမည်မှာခမုံချောင်းဖြစ်နေပြီးတက်တွေတဲထုတ်တဲ့နေရာမှာအတုံပြူကြတာချောင်းပြားဘက်မှာဇာလာကြီးနေတဲ့တဲတလုံးသာရှိနေပြီးနေရာတတော်များများမှာစိမ့်ညို့တဲ့တက်တော်ကြီးတွေကသာထူရက်စွာနဲ့ဖုံးလွှမ်းထားလေတယ်ချောင်းဝပိုင်းမှာမိမောင်တို့အလုံးလုံးနေကြတဲ့တက်တော်စခန်းရုံးရှိတာရုံးခန်းအတွင်းမှာတော့တာဝန်ခံမန်နေဂျာနဲ့တခြားလုပ်သမားတွေလည်းရှိနေပြီးမန်နေဂျာရဲ့နာမည်ကချန်နရီဆိုတဲ့သူစင်ကဘယ်လိုကြောင့်သိရတာလဲမန်နေဂျာကမေးတဲ့အတွက်စင်တာဝန်ခံကထားပြောလေတယ်စကြလွတ်ထားရင်လည်းတည်တာပါပဲကိုမတော့အပေါတပေါတွေ့ရတယ်လေစင်ပြက်မုံဆိုးတွေလက်ချက်လားတနက်ထည့်တဲ့ဒဏ်ရာမျိုးလားမဟုတ်ပါဘူးအပေါကအတော့ကိုကျဲတယ်အချုံတစ်ခုခုနဲ့ထိုးပေါက်ထားတယ်လို့ပဲအပေါကြီးဖြစ်နေအောင်တွေ့ရတယ်လေဒါလို့ဆိုရင်တော့ရိုက်ဆွဲဆောင်စံတကောင်နဲ့တွေ့ပြီးတော့ထိုးတတ်သွားတာဖြစ်မှာပေါ့မန်နေဂျာချန်နရီကတက်တော်လုပ်ငန်းအတွေ့အကြုံရင်ချက်သူဖြစ်တဲ့အတွက်သူ့ရဲ့ထင်မြင်ချက်ကိုပြောပြတာဒေခါစင်တာဝန်ခံကပြောလေတယ်မန်နေဂျာပြောတာဖြစ်နိုင်ပါတယ်ဒါပေမဲ့ဆွေဆောင်စင်ကအဆွဲနဲ့ထိုးတက်ပြီမဲ့သွေးဆုပ်ယူရတော့မလုပ်ပါဘူးအခုကတင်နေတဲ့စင်ရဲ့ကိုယ်ထဲမှာသွေးတွေပါဆုပ်ယူသွားတာပါဟင်ဒီစကားကြားတဲ့ခါမှာတော့ Channery ပဲမျက်လုံးပြူးသွားလိတော့တယ်ဒါဘလို့ဖြစ်တာလဲကျွန်တော်လည်းမစင်စားထအောင်ဖြစ်နေကြပါတယ်အဲ့ဒီခါ Channery ကမင်းမွေးမှထိုင်နေတဲ့ဥပန်ကောင်ကိုကြည့်ပြီးတော့မေးလိုက်တယ်ဥပန်ကောင်ခမရရောဘလို့ထင်တယ်လဲတော်ထဲမှာသွေးဆုပ်ယူတဲ့တတ္တဝါတွေရှိပြီမဲ့စင်ရောမတတ်နိုင်ကြပါဘူးဥမာပြောရမယ်ဆိုရင်တော့သွေးစုပ်လင်းတို့တွေနဲ့ညှော်ကျွေးတွေပေါ့လေဒါဖြင့်အခုကဆင်ရဲကိုအပောက်ဖောက်ပြီးတော့မှသွေးစုပ်တာဆိုတော့အဖြစ်နိုင်ဆုံးကသွေးစုပ်နယ်ရှင်တွေဖြစ်မလားလို့တော့ထင်မိတာပဲလေဒါလည်းဖြစ်နိုင်စေတော့ရှိတယ်ဒါပေမဲ့နယ်ရှင်တွေကသွေးစုပ်တော့မယ်ဆိုရင်မွေးတကောင်လိုရစ်ပတ်ပြီးတော့မှဆုပ်ယူတာမလားအပောက်ဖောက်ဆရာမမလို့တာမှန်ပါတယ်နောက်တစ်ခုဖြစ်နိုင်တာကတော့မကောင်းဆိုးဝါးတကောင်ကောင်ရဲ့လက်ချက်လည်းဖြစ်နိုင်စရာရှိရဲ့လေဥပကောင်ရဲ့စကားကိုကြတော့မန်နေဂျာသားမကပဲနဲ့အလုပ်သမားတွေကပါမျက်လုံးပြူးသွားတာလာအိုနိုင်ငံမှာဗုဒ္ဓဘာသာဝင်တွေရှိတော့လေတခြားဘာသာကိုယုံကြည်လက်ခံတဲ့သူတွေလည်းရှိကြတယ်တရုတ်ကလာယူရီးယားစတဲ့လူမျိုးတွေပြင်တခြားသောလူမျိုးတွေလည်းရှိကြပြီးဟာကိုယ့်ယူဝါဒနဲ့ကိုကိုယ်ကွယ်မှုတွေပြူကြတာသို့တော်လေကျေးလက်နေသူအများစုကတော့စုံနှက်ကဝေးစတဲ့အရာတွေကိုလက်ခံယုံကြည်ကြလေတယ်တတော်စခန်းမှာလာရောက်လုပ်နိုင်ကြသူအများစုမှာကျေးလက်တော်ရမှာနေကြသူဖြစ်ပြီးဟာမိစ္ဆာနဲ့မကောင်းဆိုးရွားတွေကိုကြောက်ကြတယ်။ဒါကြောင့်ဥပန်ကောင်ကမိစ္ဆာတကောင်ရဲ့လက်ချက်ဖြစ်နိုင်တယ်လို့ပြောတဲ့အခါအားလုံးကကြောက်ရွံ့သွားကြကြတာဖြစ်ပြီးလေတော့တယ်။ဒေတိုက်နာမှန်နေဆိုရင်တော့လူတွေအတွက်ရောတရိတ်ဆန်တွေအတွက်ပါအန္တရာယ်မကင်းဘူး။ဘလို့လို့ရင်ကောင်းမလဲဥပန်ကောင်။မိစ္ဆာနဲ့ပတ်သက်ရင်တော့နတ်ဆရာပို့ပြီးတော့သိနိုင်မယ်လို့ထင်တယ်။အရိခာမန်နေဂျာကအတော်ကြောင်စဉ်းစားနေပြီးတော့မှပြောလေတယ်။ခမုံချောင်းပြဘက်မှာတော့နတ်ဆရာတယောက်ရှိတယ်။သူ့နာမည်ကဇာလာဟီးတဲ့။သူနဲ့တွားတွေ့ပြီးတော့မေးကြည့်မယ်ဆိုရင်အဖြစ်တခုသိရနိုင်တယ်လေ။ဥပန်ကောင်တဲ့ညီမတို့ကဒီကိစ္စမျိုးတွေကိုသိတဲ့တလောက်သိကြတော့ခမရတို့ပဲတွားမေးကြရင်ကောင်းလိမ့်မယ်။ဒါလို့ပြောတဲ့အတွက်လက်ခံလိုက်ကြတာ။နေ့လယ်ဘက်အချိန်ကိုရောက်တော့ဆမုံချောင်းပြဘက်ကိုတွားရပြင်ဆင်ကြလေတယ်။
สมองช่างมาไม่อยากดีก็ยังมาได้เชื่อใจเจ้าหน่อยเลยไม่อยากดีเนี่ยสองอยากดีมาสวยเนาะเชื่อใจอาจจะมาได้สวยนี่ละเลยเดี๋ยวเส้นบอกมาแต่เนี่ยลิ้นยาเลยเนี่ยด่าแรงกับป้าสาหริกูเจริญจ้าบีนี่มาอุบังกังสอดทิ้งกันไม่ยาวเนี่ยแต่ชาลีแต่มาเนี่ยยาวดูอะไรป้าหลายด้วยสู้ๆวางเฉาเยาเลิกกันลิ้นเงี้ยพี่เดียวด้วยรอได้เนี่ยแต่รอตัวจ้าละช่างอ่ะช่างว่าไปได้ใจตัวเลยอ่ะด้วยบ้ากูอยากได้คำมาโรจะพี่พี่เนี่ยเจริ
ါတယ်။တပင်တွေရဲ့အပေါ်မှာမြောက်တွေငှက်တွေရဲ့စူးစူးပေါင်းအော်တန်တွေပေါ်ထွက်နေတာ။ချောင်းများဘက်ကိုရောက်တော့ရေအတော့ပင်တင်ကပြန့်ကျဲစပြုတ်လာပြီးအဲ့ဒီရေပြင်ပေါ်မှာပင်တပင်တွေကနေရာနှက်မှာပေါင်နေတာ။အများအားဖြင့်ပင်လယ်ပိုင်းဒေသမှာပေါက်လေရှိတဲ့ဗျူးခြေထောက်ပင်၊ဗျူးပင်၊လမုပင်ကဲ့သို့သောအပင်တွေကိုတွေ့ရတယ်။တနေရာရောက်တော့မိခုတ်တလူလူထွက်နေတဲ့တဲ့ရင်တလုံးကိုလှမ်းပြီးတော့မြင်ရတာရေပေါ်မှာစောက်ထားတဲ့အတွက်ကြောင့်ခြေရန်ရွှေအိမ်မျိုးဖြစ်ပြီးတယ်။နေမောင်တို့ကသူတို့ရဲ့လေကိုတဲနဘေးမှာဝင်ကန်လိုက်တော့တဲကလေးနဲ့ထီရဲ့အတွက်တုံသွားလို့ရတယ်။ဟဲ့ဘာရီတုံတဲအတွဲမှာအတန်ကြာရပြီးခဏကြာတော့နတ်ဆရာဇာလာဟိကအပြင်ကိုထွက်လာတာ။ဘာကိစ္စရှိကြလို့လဲ။နတ်ဆရာမေးဆရာရှိလို့ပါ။မေးချင်တာရှိရင်အပေါ်တက်လာကြပေါ့။ဒီလိုပြောကတဲအတွင်းကိုပြန်ဝင်သွားလိမ့်တယ်။ဒါကြောင့်နေမောင်တို့လေးယောက်ကတဲဘော်ကိုတက်သွားကြကလှေသမားနှစ်ယောက်ကလှေထဲမှာပဲနေခဲ့ကြတာတဲအတွင်းမှာနေရာကတရော့ကိုကျေတာတဲဘောင်ဝါနဲ့တစမ်းမိတ်မှာလူအယိုးကောင်တရိတ်ဆန်အယိုးကောင်တွေကိုတန်းစီပြီးတော့ချိန်ဆွဲထားလိုက်တယ်တဲအတွင်းမှာအခန့်ရဲ့နေရာတဝက်လောက်မှာဆင်တွေပြုတ်လောက်ထားပြီးအဲ့ဒီဆင်တွေပေါ်မှာတော့လူအယိုးကောင်နဲ့တရိတ်ဆန်အယိုးကောင်တွေပြင်ပုံမှန်တဏ္ဍအမျိုးမျိုးရှိတဲ့နှယုတ်တွေမိစ္ဆာရုပ်ထုတွေကိုပါတင်ထားတယ်ဇာလာကြီးကအဲ့ဒီရှေ့မှာထိုင်နေတာသူရှိမှာတော့အယိုးကောင်တစ်လုံးနဲ့ပလုတ်တုတ်တစ်လုံးကိုခြားထားတယ်။နေမောင်နဲ့ဥပန်ကောင်ကမနီမွေးမှာဝင်ထိုင်ကြပြီးစောထိနဲ့ငမဲအောင်တို့ကနောက်မှာပဲထိုင်ကြတာ။ဘာမေးချင်တာလဲ။တနေ့ကတစ္ဆကန်းကဆင်တကောင်အသက်ခံလိုက်ရပါတယ်။ဘလို့အန်ရည်မျိုးလဲဆိုတာသိချင်ပါတယ်။တောဆောင်တဲ့တွေကိုမေးရမှာဆိုတော့ပူစော်ကြည့်တင်ပေးပါ။ဒီလိုပြောတဲ့အတွက်နေမောင်ကအိတ်ထဲမှငွေတစ်ချို့ကိုယူဇာလာကြီးရဲ့ရှေ့ကိုခြားပေးလိုက်တယ်။ဇာလာကြီးကအဲ့ဒီငွေကိုတုံတုံရင်ရင်နဲ့ကောက်ယူပြီးနှယုတ်တယုတ်ရှိမှတင်ထားလိုက်တာပြီးတော့မှဖျောင်းနိုင်အမွေးတိုင်တွေထုံပလုတ်တုတ်ကိုအဆက်မပြတ်ခေါင်နေတာပလုတ်တုတ်ခေါက်တန်နေတူသူရဲ့ပါးစပ်ကနေပြီးတော့လဲတစုံတစ်ခုကိုရွတ်စုံတိုင်တယ်နေတယ်အတန်ကြာတော့ပလုတ်တုတ်ခေါက်တန်လေးရက်ရွတ်စုံနေခြင်းတွေလည်းရက်တန်သွားကနေမောင်တို့ဘက်ကိုပြန်လဲလာကပြောလေတယ်စင်ဟိုတက်သွားတာတခြားမဟုတ်ဘူးတောရဲကိုရောက်လာတဲ့မိစ္ဆာကောင်ကြီးကတက်သွားတာဘလို့မိစ္ဆာကောင်ကြီးလဲငါပြောခွင့်မရှိဘူးမကြခင်မှာမင်းတို့သူနဲ့တွေ့ရတော့မယ်ဘာကြောင့်မပြောတာလဲသူကဒီနားမှာပဲရှိတယ်ငါသူ့အကြောင်းကိုပြောလိုက်မယ်ဆိုရင်သူစိတ်ဆိုးပြီးတော့ငါ့ကိုလာတက်လိမ့်မယ်လှေထဲမှာကျန်းနေတဲ့မင်းတို့လူနေရာကိုဒီတဲပေါ်တက်နေခံလိုက်ပါသူကဒီနားရောက်နေပြီဆိုတော့အန်ရီပေးလိမ့်မယ်လေဒီလိုပြောတဲ့အတွက်စောထင်းနဲ့ငမေအောင်တို့ကအပြင်ကိုထွက်သွားပြီးလှေသမားနှစ်ယောက်ကိုခေါ်လိုက်တယ်မင်းတို့လှေထဲမနေကြနဲ့တဲပေါ်တက်နေကြအဲ့လိုခေါ်တော့လှေသမားနှစ်ယောက်ကကြပါကြပါပဲတဲပေါ်ကိုတက်လာတာအပေါ်ရောက်တော့နှစ်ယောက်စလုံးမျက်စိမျက်နှာပြက်နေတာဘာဖြစ်နေကြတာလဲကြောက်လိုက်တာကွာစောစောဟိုဘန်နာတောထုတ်လာတဲ့အတန်ကြာလို့လှည့်ကြည့်လိုက်တော့တက်ပြနေကြတဲ့ကနေကြောက်စရာကောင်းတဲ့မျက်နှာကြီးကိုတွေ့လိုက်တယ်မျက်လုံးနှလုံးကနေရဲနေရပဲလေအဲဒီလိုတယောက်ကပြောလိုက်တယ်စောထင်းနဲ့ငမဲအောင်တို့ကလှေသမားနှစ်ယောက်ညှို့ပြရတဲ့နေရာဘက်ကိုလှမ်းကြည့်လိုက်တော့လေတက်ပြနေလှုပ်နေတော့သာတွေ့ရပြီးတခြားထူးထူးခြားခြားမြင်ခွင့်မတွေ့ရတော့မှလေးယောက်သားတဲအတွင်းကိုဝင်လာတာဒီနောက်ဥပန်ကောင်ကမေးလေတယ်နတ်ဆရာကမိစ္ဆာကောင်ကိုမနိုင်ဘူးလားမိစ္ဆာကောင်ဆိုတာနှစ်မျိုးရှိတယ်တစ်မျိုးကဝိညာဉ်ပွားရောက်နေတဲ့ပရလောကသားတွေတရေတပတ်တွေကိုပြောတာသူတို့မှာရုပ်ခန္ဓာမရှိကြဘူးလေဥပ္ပံကောင်ကခေါင်းကြီးပြလိုက်တာနောက်တစ်မျိုးကရုပ်ခန္ဓာရှိတဲ့မိစ္ဆာတွေပဲဘလူးနဂါလို့မိစ္ဆာမျိုးတွေပေါ့အဲလိုရုပ်ခန္ဓာရှိတဲ့မိစ္ဆာတွေကနှိမ့်နေရတာမလွယ်ဘူးလေဒါဆိုအခုစင်ကိုတတ်တာဘလူးလားဒါမှမဟုတ်ရင်နဂါလားဘလူးလည်းမဟုတ်ဘူးနဂါလည်းမဟုတ်ဘူးမကြခင်တော့တွေ့ရမှာပါမင်းတို့ပြန်တာသတိနဲ့ပြန်ကြသူနဲ့မတွေ့ပါစေနဲ့လို့သာငါဆူတောင်းပေးလိုက်ပါတယ်ဒီလိုပြောတဲ့အတွက်နေမောင်တို့ဖွဲ့လေနတ်ဆရာနေရဲ့တရားနေပြန်ထွက်လာကြတာလက်အောင်ရောက်တော့နေမောင်ကပြောလေတယ်နတ်ဆရာပြောပုံရဆိုရင် तू ကမိစ္ဆာကောင်တွေ့ဘူးမြင်ဘူးနေတဲ့ပုံပဲအဘဘလို့ထင်တယ်လေဖြစ်နိုင်ပါတယ် तू ကပြောခွင့်မရှိလို့မပြောလိုက်တာဖြစ်မှာပေါ့ငါတို့အတွက်ဒီလိုလာတာအချိန်အချင်းနေမဖြစ်နိုင်ပါဘူးတိကျနာအားလုံးမသိခဲ့ရပါပဲ။တချို့တော့တိခွင့်ရတာပဲလေ။ဟုတ်ပါတယ်ဗျ။ကိုရင်ဆိုင်ရမယ့်ရန်သူကဘယ်နေရာမှာရှိနေမှမသိ။ဘလို့ရန်သူမျိုးမဲမသိရတာထက်ဆိုင်တော့နည်းနည်းဖြစ်ဖြစ်တည်ထားတာပိုကောင်းတာပေါ့လေ။ငါထင်တာမမှန်ဘူးဆိုရင်အခုငါတို့စီကိုရောက်လာမယ့်အန်ဒီကကြောက်စရာကောင်းတဲ့အထင်မှပါတယ်။အ
အလုံးလုပ်တဲ့နေရာမှာအားလုံးတရေရှိကြဖို့ငါတို့ရဲ့စခန်းတစ်ခုလုံးတရေပေးထားတဲ့နေဒီလိုပြောဆိုကပြန်လာကြစေမှာတနည်းအားကိုရောက်တော့တော်ရဲမှာတွေ့လိုက်တဲ့ခြေတန်နဲ့တက်ပင်တွေကိုလက်နဲ့ဖယ်ရှားလာတဲ့အတန်တစ်ချို့ကိုကြားလိုက်ရတာဒါကြောင့်ပါလာတဲ့တနက်လင်းညာလက်နဲ့တွေကိုအစင်သင့်ပြန်ထားလိုက်တယ်လေတမားတွေကအလုံးကိုကြောက်စိတ်ဝင်နေကြတဲ့အတွက်လေကိုခတ်တော်တော်လွန်နေကြတာ အတန်ကြာရပါကိုကြည့်လိုက်တော့လှောက်ရှားနေတဲ့တပင်တကိုင်းနေတာလက်မြင်ရပြီးတခြားတော့မတွေ့ကြပါသေးအဲ့ဒီနေရာတဝိုက်မှာရှိတဲ့မြောက်ငှက်နဲ့တခြားတရိတ်ဆန်တွေရဲ့ဆူဆူဝါအော်တဲ့ငှက်ပြန်နေတဲ့မြောက်တွေတနေရာမှတနေရာပြေးလာနေကြတာမျိုးတော့လှမ်းပြီးတော့မြင်ရပါတယ်နတ်ဆင်ကပြောတာမှန်တယ်ဒီနေရာတဝိုက်မှာရှိနေတယ်ငါတို့နောက်ကနေလိုက်လာတဲ့ပုံပေါ်တယ်လေဒီတိုင်းဆိုရင်တော့စခန်းရောက်တာန
တွေကနောက်ဖက်မှာကျင်းခဲ့ကြပြီးတော့တယ်တရမှာတော့ခမောင်ချောင်းနဲ့မဝေးလာတဲ့နေရာတွေကိုဗီယန်ကျဲမြို့မှာရှိနေတဲ့အထက်တန်းချောင်းတစ်ချောင်းမှာចောင်းသားတွေရောက်လာကြတာ။အဲဒီနေရာတစ်ဝိုင်းမှာចောက်တောင်ចောက်ဆောင်တွေနဲ့ပတ်ဝန်းကျင်ရှုခင်းတွေကိုမြင်နိုင်တဲ့နေရာတွေရှိတဲ့အတွက်လေ့လာရေးခရီးထွက်လာကြခြင်းဖြစ်ပြီးတယ်။အားလုံးက18နဲ့18နှစ်ဝန်းကျင်အရွယ်တွေတာရှိသေးတယ်။အထက်တန်းចောင်းသားចောင်းသူတွေဖြစ်ကြတယ်။အရင်ကလည်းတစ်နေ့တစ်ခါတော့ရောက်ခဲ့ဘူးတဲ့အတွက်အားလုံးကပျော်ရွှင်နေကြတာ။လေ့လာရေးခရီးထွက်လာတဲ့ဆိုခြင်းထက်အပျော်ခရီးထွက်လာတဲ့ကဲတို့ပင်ရှိကြတယ်။ကျောင်းသားကျောင်းသူတွေမှာလူပြိုပုံဝင်စားအပြိုပုံဝင်စားအရွယ်တွေဖြစ်တဲ့အတွက်ကြီးကျက်ရန်အတွက်ဆရာနဲ့ဆရာမတချို့လည်းပါလာကြတာ။တော်ရဲကိုရောက်ပြီးဆိုတာနဲ့ကို့အဖွဲ့နဲ့ကိုနေရာခွဲကကြည့်ရှုလေ့လာကြတယ်။တချို့ကလည်းအရွယ်ရောက်နေပြီဖြစ်တဲ့အတွက်ကို့အတွက်နဲ့ကိုသွားကြရလဲရှိကြတာပေါ့။ဆရာကတော့ဒီလိုပြောလေးတယ်။ဝေးဝေးမသွားကြနဲ့နော်။ပြီးရင်မဲကောင်မြေရဲ့ရှုခင်းတွေကိုလှမ်းမြင်ရတဲ့ငှက်ကောင်းတောင်ပေါ်အာလုံးတက်ကြရမှာဟိုနားဒီနားသွားရင်လည်းတိတ်မကြစားစေနဲ့။ဆရာကအဲ့လိုပြောတော့လေလူငယ်လူရွယ်တွေဖို့ကတော့ငင်းဆောင်ကနေလှုပ်ပေးလိုက်တကယ်တော့လွတ်လပ်စွာနဲ့ကိုယ်အဖွဲနဲ့ကိုကိုယ်အတွင်းနဲ့ကိုတဏှာစီကိုသွားကြလေတယ်ဒီထဲမှာမာရစ်နဲ့မာလာတို့နှစ်ယောက်လည်းအပါဝင်ဖြစ်ပြီးတယ်မာရစ်က19နှစ်အရွယ်ခန့်ရှိနေပြီမာလာက18နှစ်အရွယ်ရှိနေပြီမာရစ်ကကလားကပြားတယောက်ဖြစ်တာသူတို့နှစ်ယောက်ကချစ်သူပေါင်းရောက်နေခဲ့ကြသည်မှာကြားခဲ့ပြီးဖြစ်ပြီးတယ်မာလာငါတို့ဟိုဘက်ကိုသွားကြည့်ကြရအောင်လေနှစ်ယောက်ထဲသွားလို့ဖြစ်ပါမလားငါကြောက်တယ်ဘာကြောက်စရာရှိတလဲငါတရားလုံးပါနေတာပဲအန်ဒီနဲ့တွေ့ရင်ငါရှိရနေရဆိုင်မှာပေါ့တခြားအန်ဒီရဲ့ပြင်မြို့ကိုကြောက်တာလဲပါရီဟာနေရာလေးငါ့ကိုကြောက်စရာလုံးများထင်းနေလို့လားမာရီကမျက်နှာမသာမယားနဲ့ပြောလိုက်တော့မာလာကပြန်လျှော့ပေးရလေတော့တယ်အလကားစတာပါဟာနေသွားကြံသွားလေဒါပေမဲ့အဖော်ရင်းနဲ့တိတ်ဝေတဲ့နေရာမသွားနဲ့နော်အေးပါဟာအဲ့တော့မှမာရီမှာအကျဉ်းနဲ့သွားပြီးမျက်နှာကကြည်ကြည်လင်းလင်းပြန်ဖြစ်လာတာအဲဒီနောက်မှာတော့အဖော်ရင်းနဲ့ခွဲကတော်ရဲကိုဝင်လာတယ်။အဲဒီနေရာကတက်တော်လောက်သမားတွေမဝင်ရောက်သေးတဲ့နေရာဖြစ်တဲ့အတွက်တပ်ပင်ခြုံနယ်တွေကထိုးတက်လာတယ်။တနေရောင်ရောက်တော့မာလာကပြောလေတယ်။မာရီငါတို့အဖော်ရင်းနဲ့အတော်ဝေးလာပြီထင်တယ်။ပြန်ကြရင်ကောင်းလိမ့်မယ်နော်။အေးပါခဏအမောဖြည့်ပြီးတော့မှပြန်ကြတာပေါ့။မာရီကအစကတည်းကအကြံစီရှိတဲ့သူဒီအတွက်ခြုံခွဲတနေရောင်ရောက်တော့ဝင်လာရင်းနဲ့မာလာကိုလေးကိုဖတ်ထားလိုက်တာ။နောက်တော့တကူလုံးကိုနှမ်းရှုပ်ပြီးမာလာကိုနေပေါ်ကိုလှဲချပြီးကိုနဲ့ဖိထားလိုက်တယ်။မာရစ်နေပါလုံးမလို့လေငါလက်မခံဘူးနော်။ငါနဲ့ကိုတကယ်ချစ်တာပါဟာငါ့ကိုခွင့်လွှတ်ပေးပါ။အဲ့လိုပြောရင်းနဲ့အတရားမှစူးစမ်းလေတော့တယ်။မာလာမှာခွန်အားရှိသမျှရုံးတော်လေအင်အားကျဲမများတဲ့အတွက်မရတော့ပါသေး။ဂျေးခိုင်မှာပဲတောတိုးလာတဲ့ခြေတံလိုလိုပေါ်ထွက်လာပြီးမာရစ်ရဲ့နောက်ဖက်တပ်ပင်ခြုံနယ်တွေကြားကနေကြောက်စရာကောင်းတဲ့မျက်နှာကြဲတစ်ခုပေါ်ထွက်လာတယ်။မာရီကကြောပေးထားတဲ့အတွက်မမြင်ရတော့လေပက်လက်နေတာရှိနေရဲ့မာလာကတော့မြင်လိုက်တဲ့အတွက်အသက်ကုန်အွန်လိုက်လီတော့တယ်အမလေးတေတော်မူကြပါအဲရီအော်တန်နဲ့မရှိမနာပါပဲမာရီထံကနေအင်္ဂနဲ့ညင်းညူတဲ့တစ်ချက်ကိုကြားလိုက်တာမာလာလည်းထိတ်လန့်စရာမြင်ခွင့်ကြောင့်နေရာမှာပင်သတိလေးမြင်ညောသွားလီတော့တယ်သူမသတိပြန်လာတော့ဆေးရုံပေါ်မှာရောက်နေပြီသတိပြန်လာတာနဲ့ထိတ်လန့်တဲ့ကြောင့်အော်ဟစ်နေတာခဲကြပါရှင်မိစ္ဆာကောင်ကြီးမိစားကောင်ကြီးမာရစ်ကိုတတ်နေပါတယ်ကဲပေးကြပါကဲပေးကြပါဆေးရုံပေါ်မှာတောင်ဝင်ကြနေတဲ့ဆရာဝန်ဆရာမတွေပြင်ဆောင်းတောင်းတဲ့ပလေးတချို့လည်းရောက်နေတာဒါအပြင်သေဆုံးသွားတဲ့မာရစ်ရဲ့မိဘတွေနဲ့မာလာရဲ့မိဘတွေလည်းရောက်နေပြီကျောင်းမဆရာတချို့ပြင်သူတို့နဲ့သက်ဆိုင်တဲ့တစ်ကွင်းတွဲမှဖြစ်ပွားခဲ့တဲ့အတွက်အချိန်နဲ့သိလို့တဲ့အတွက်နေမောင်ကလည်းရောက်နေတာဆရာဝန်ကမာလာကိုစိတ်ငြိမ်စေတလို့ထုတ်ပေးပြီးအတော်အသင့်တည်ငြိမ်လာတော့မှဆောင်းတောင်းကြော်စွာကမေးလေတယ်မင်းနာမည်ဘာလို့လဲမာလာပါတည်သွားတဲ့ကောင်လေးရဲ့နာမည်ရောဘာလို့လဲသူ့နာမည်ကမာရစ်ပါမင်းတို့နှစ်ယောက်ကတောထဲမှာအတူတူရှိနေကြတာဆိုတော့ချစ်သူတွေဖြစ်နေကြတာလားမာလာကခေါင်းညှိပြလိုက်တာ
အရင်နေရာဖြစ်ခဲ့တာတွေကိုမှတ်မိတလို့ပြန်ပြောပြပါကျွန်မတို့ကြားအဖွဲ့ရင်းနဲ့ဒေါ်ရဲကိုလိလာရေးသွားကြတာပါဒေါ်ရဲကိုရောက်တော့ကျွန်မတို့နှစ်ယောက်ကတနည်းအားကိုသွားပါတယ်ကြော်စွားသဘောပေါက်တဲ့အမူအရာနဲ့ခေါင်းငိတ်ပြလိုက်တယ်ဒေါ်ရဲမှသူနဲ့ရှိနေတော့တပည့်နေကြတဲ့နေကြောက်စရာကောင်းတဲ့မျက်နှာကြီးတကူထွက်လာတာတွေ့လိုက်တယ်နောက်တော့ကျွန်မလည်းအကြောက်လွန်ပြီးတော့တရိမ့်မိသွားတာနဲ့ဘာတွေဖြစ်သွားတယ်ဆိုတာမသိတော့ပါဘူးမာလာကမှတ်မိသမျှကိုပြန်ပြောပြတာနောက်တော့စုံတောက်ကြော်စွားကထပ်ပြီးတော့မေးလိုက်တယ်မင်းမြင်လိုက်ရတယ်ဆိုတော့ကြောက်စရာကောင်းတဲ့မျက်နှာကြီးဆိုတာလူမျက်နှာလားဒါမှမဟုတ်တော်ဒရိတ်ဆန်တကောင်ရဲ့မျက်နှာမျိုးလားမဟုတ်ဘူးလူလည်းမဟုတ်ဘူးဒရိတ်ဆန်လည်းမဟုတ်ဘူးတရေတပတ်လို့ကြောက်စရာကောင်းတဲ့မျက်နှာမျိုးကြီးပါပဲပြောနေရင်နဲ့မာလာဆိုတဲ့မင်းကလေးမှာဒီကုလုံးကရုံကရင်ဖြစ်လာတဲ့အတွက်ကြောင့်စုံတော့ကြော်စွာကစမမေးတော့ပဲနဲ့နားခွင့်ပေးလိုက်တာနောက်တော့တာဝန်ကျဆရာဝန်ကိုခေါ်မာရင်အလောင်းထားတဲ့ရင်ခွင့်ရုံဘက်ကိုလာကြရနေမောင်းလဲလိုက်လာတယ်ရှင်ခွေးရုံကိုရောက်တော့ဆင်ပေါ်မှာတင်ထားတဲ့မာရီအလောင်းပေါ်မှာဖုံးထားတဲ့အဝတ်ကိုဖယ်ပြီးတော့စစ်ဆေးကြည့်ကြတယ်။မာရီရဲ့ကြောဘက်မှာဟောင်းလောင်းပေါက်နေတဲ့အပေါက်တစ်ပေါက်ကိုတွေ့ရတယ်။အပေါက်ကအတော့ပင်ကြီးတာ။အချုံတစ်ခုခုနဲ့ထိုးသွားတဲ့ကဲတို့ဟောင်းလောင်းပေါက်ကြီးဖြစ်နေတာ။ခမည်းစစ်ဆေးကြည့်တော့ဘလို့ထိုးချမှုတွေတွေ့ရတယ်လဲ။ဘလို့လက်မျက်မျိုးနဲ့ထိုးသွင်းသွားတာလဲ။စုံတော့ကြော်စွာကဆရာဝန်ကိုမေးလိုက်တာ။ဒေတရာကဓာတ်လန်လက်နက်တွေနဲ့ထိုးသွင်းထားတာမဟုတ်ဘူး။တက်သားချုံတစ်ခုခုနဲ့ထိုးသွင်းထားတာမျိုးပဲ။တရားကိုစစ်ဆေးကြည့်လိုက်တော့တက်ခုံတွေကတ်နေရတွေ့ရတယ်လေ။စုံတော့ကြော်စွာနဲ့ရဲရရှိတွေကစိတ်ဝင်စားတဲ့အတွက်တရားကိုစစ်ဆေးကြည့်နေတာ။တရားရရှိတဲ့ကြောပြင်းတနေရာမှာပေါက်ထွက်နေပြီးတရားတဝိုက်မှာတော့တက်ခုံတွေကကတ်နေတာကိုတွေ့ရတယ်။ဆရာဝန်ကဆက်ပြောပြန်တယ်။သူကဒီတရားပြင်းဒီကုလုံးမှာရှိတဲ့သွေးတွေကိုဆော့ယူတာခံလိုက်ရတယ်။ဟမ်အစမှလားဒါဘလို့ကြောင့်ဖြစ်ရတာလဲ။ရဲရရှိဂျမားကဝင်ပေးလိုက်တာ။တတဝါတကောင်ကောင်ကသူ့ချောင်းကိုဖောက်ပြီးတော့သွေးတွေကိုဆုပ်ယူသွားတဲ့ပုံပဲလေ။ဒါဆိုဘလို့တတဝါမျိုးဖြစ်နိုင်မယ်လို့ထင်လေ။အဲ့ဒါကတော့တတိချာချာမပြောနိုင်သေးပါဘူး။တခွဲကန်းကအဖြေထွက်လာတော့မှပဲသိရမှာပါ။ဒီကိစ္စကတော့ရဲမှာဖြစ်တာဆိုတော့တတော်ဝင်နာပို့ပြီးတော့သိနိုင်ပါတယ်။ဆရာဝန်ကအဲ့လိုပြောတဲ့အတွက်စုံတော့ကျော်စွာကအနားမှာရက်နေတဲ့နေမောင်ကိုတစ်ချက်ကြည့်လိုက်တယ်။နေမောင်နဲ့ကျော်စွာတို့ကမြမပြေပန်းမှလာကြသူတွေဖြစ်တဲ့အတွက်သိကျွမ်းမှုတွေရှိနေကြတာ။ကိုနေမောင်ကတတော်ဝန်ထမ်းတယောက်ဆိုတော့ဘလို့ထင်လဲပြောပြပါအောင်ဗျတလောကတစ္ဆခန်းကဆယ်နှစ်ကောင်တည်သွားတယ်အခုလိုပဲအသက်ခံကြရတာပဲလေကိုမအပေါင်းကြီးတွေ့ရပြီကိုရီးယားသွေးတွေဆက်ယူခံထားတာတွေ့ကြရတယ်ဒါဖြင့်လူသက်ကောင်ကဒီတော့ထဲမှာပဲရှိနေတဲ့ပုံပဲဘလို့တတော်ဝါမျိုးဖြစ်နိုင်မလဲကိုနီမောင်ကျွန်တော်ထင်တော့မိစ္ဆာဓာတ်ဝင်နေတဲ့တတော်ဝါတကောင်ကောင်ဖြစ်နိုင်တယ်လို့ယူဆမိတယ်စင်ဟိုတော်တေအောင်တတ်နိုင်တယ်ဆိုတော့တမန်အန်ဒီယံမျိုးတော့မဖြစ်နိုင်ဘူးလေကိုနီမောင်ပြောပြတော့မှပဲအတော့ကြောက်စရာကောင်းမှတည်ရတော့တယ်။ခမရတို့လို့တက်တော့မှလုံနေရအလုပ်သမားတွေအတွက်လေအန်နေမကင်းလာပေဘူးဗျာ။တရေထပြီးတော့လောက်ကြပါ။စုံတော့ကြော်စွာကတရေပြီးတော့နေမောင်ကခေါင်းကြီးပြလိုက်လေတော့တယ်။အခုလို့တရေပြီးတာကျေးဇူးတင်ပါတယ်ဗျာ။နေမောင်တို့တွေရှင်ခွဲရုံဘက်ကနေပြန်ထွက်လာတော့စေယုံထဲမှာအမျိုးသားတယောက်နဲ့အမျိုးသမီးတယောက်တို့ကိုတွေ့ရတယ်။စေယုံရောက်နေတဲ့မာလာနဲ့တားချင်းတော်သူတွေဖြစ်တဲ့အတွက်တရေလာပေးကြချင်တာဖြစ်ပြီးတယ်။အမျိုးသမီးကမာလာနာမထိုင်တရင်မင်းနေစေအမျိုးသားကနေမောင်တို့ကိုမြင်တော့သူတို့ရှိရာဘက်ကိုရှောင်လာတာခမ ्या ကတက်တော့ဝန်ထမ်းတယောက်မလားနေမောင်ကခေါင်းကြီးပြလိုက်တယ်ဟုတ်ပါတယ်ကျွန်တော်နာမည်နေမောင်ပါစမောင်ချောင်းတက်ထုတ်လို့ရေစခန်းမှာအလုပ်လုပ်ပါတယ်အတော်ပဲကျွန်တော်နာမည်ကထွန်းအောင်ကျော်လို့ခေါ်တယ်စင်မဲတက်ထုတ်လို့ရေစခန်းကကျွန်တော်ပိုင်တဲ့စခန်းပဲလေတွေ့ရတာဝမ်းသာပါတယ်ဗျာကျွန်တော်ခမ ्या နဲ့ခဏလောက်စကားပြောချင်တယ်အချိန်ရမလားရပါတယ်ဟိုဝန်နာမှာသွားထိုင်ကြတာပေါ့ဒီနောက်ဧည့်သည်တွေထိုင်ရချပေးထားတဲ့ထိုင်ကုန်မှာသွားထိုင်ကြလေတော့တယ်။အခုစေယုံတက်နေရတဲ့မာလာကကျွန်တော်တို့ရဲ့ညမဝမ်းခွဲတော်ပါတယ်သူတို့ဘလို့ဖြစ်ခဲ့တယ်ဆိုတာသိကြလို့ပါ။ကျွန်တော်လည်းဘာမှတိတ်တိတ်ချာချာမသိရသေးပါဘူး။တော်ရဲမှာလေးလာရေးသွားရင်နဲ့အန်ဒီရတခုခုနဲ့တွေ့ပြီးတော့သူနဲ့ပါလာတဲ့မာရစ်ဆိုတဲ့ကောင်လေးတိတ်သွားခဲ့တယ်။အဲ့လောက်ပဲသိရပါသေးတယ်။ထုံအောင်ကျော်ကခေါင်းကြီးပြလိုက်တာထုံအောင်ကျော်ကနေမောင်နဲ့တတ်တူရတူလောက်ရှိနေပြီးညမနာမည်ယူထားတော့လေကပြားသွေးပါသူတယောက်ဖြစ်ရရှိတယ်။ဒါဆိုမာရစ်ဘလို့သိရဆိုတော့ရောသိရပြီလားမသိရသေးပါဘူးတလောကကိုနီမောင်တို့တစ္ဆခန်းမှာစင်ကောင်ကအခုလိုပုံစံမျိုးနဲ့တည်သွားခဲ့တယ်လို့တင်းကြလိုက်တယ်ဟုတ်ပါတယ်ဗျကျွန်တော်ကိုနီမောင်နဲ့တွေ့ချင်နေတာတခြားမဟုတ်ပါဘူးအခုတလောကျွန်တော်နဲ့သက်ဆိုင်တဲ့တစ်ခွက်တွေထဲမှာကြောက်စရာကောင်းတာတွေမကြာခဏတွေ့နေရတယ်လို့အလုပ်သမားတွေကပြန်ပြောပြကြတယ်လေဘလို့အန်ဒီမျိုးတွေလဲသူတို့လည်းတည်တည်ချာချာတော့မသိကြသေးဘူးတော်ရီကတောတိုးတာလန်လိုမျိုးလမ်းလျှောက်လာတယ်လိုမျိုးကြားရပြီဆိုတာနဲ့ကြည့်လိုက်တော့တပ်ပင်နေကြတဲ့ရာငုံကြည့်နေတဲ့ကြောက်စရာကောင်းတဲ့မျက်နှာကြီးကိုတွေ့ရတဲ့မျက်လုံးကြီးနှလုံးကနေရနေရပဲလို့ပြောကြတာပဲလေထွန်းအောင်ကျော်ရဲ့စကားကိုကြားတော့နတ်စရာဇာလိုက်နေတဲ့အိမ်ကိုလှေနဲ့သွားစင်က
လေသမားတယောက်တွေ့ခဲ့ရတဲ့မျက်နှာမျိုးဖြစ်လိမ့်မယ်လို့စိတ်ထဲမှာတွေးလိုက်မိတာခမရပြောတဲ့အတိုင်းဆိုရင်ကြောက်စရာကောင်းတဲ့အန်ရီတစ်ခုခုကဒီဘက်တတော်ရီတယောက်ရောက်နေကြတဲ့ပုံပဲခမရတို့အလုပ်သမားတွေကိုလည်းတတိထားပြီးလှုပ်ဖို့တော့ပြောထားအောင်ပေါ့အခုလိုတတိပြတာကျေးဇူးတင်ပါတယ်ဗျာတကယ်လို့တနေ့ထုတ်ရဲဆိုရင်လေကျွန်တော်တို့တစ္ဆကန်နေပါကိုတနေ့ပို့ပြီးပါအောင်နော်ကျေးဇူးမမေ
ကိုနီမောင်ကစမုံချောင်းတက်စခန်းမှာဘလို့တာဝန်ယူထားရလဲ။တက်ကွာတာဝန်ကမှာ။ စမုံချောင်းတက်စခန်မှာဘလို့တာဝန်ယူထားရလဲ။တက်ကွာတာဝန်ကမှာတချို့တဲ့လောကမှာတော့စမုံချောင်းတက်စခန်ကတဲ့အထွတ်အကောင်ဆုံးပဲလို့သတင်းကြမိတယ်။ကိုနီမောင်တို့လိုမျိုးစီမံအုပ်ချုပ်မှုကောင်တဲ့သူမျိုးတွေရှိလို့ဖြစ်မယ်လို့ထင်ပါရဲ့။အခုလိုပြောတာကျေးဇူးတင်ပါတယ်။ကျွန်တော်တယောက်တည်းကောင်းနေုံနဲ့တော့မရပါဘူး။အားလုံးကောင်းကြလို့ဒါအခုလိုနာမည်ကောင်းရနေရဖြစ်မှာပါ။နေမောင်ရဲ့စကားကိုကြတော့မောင်သ
ဒီနေ့ရဲ့ကောစတိုရီဝါခြံရရနေထောင်းလွှင့်တင်ဆက်ပေးလို့ရတယ်။ ဒီနေ့ရဲ့ကောစတိုရီဝါခြံရရနေထောင်းလွှင့်တင်ဆက်ပေးခဲ့တာကတော့စာရေးတော်တရိစက်ကရေးသားထားတဲ့မဲကောင်မြေဝမ်းမှာအလွမ်းဝင်းရင်းဆိုတဲ့စေဝင်စားဝယ်ရာအပိုင်းတစ်ကိုထောင်းလွှင့်တင်ဆက်ပေးခဲ့တာပါ။နောက်တစ်ခါမှဆိုရင်တော့စေဝင်စားဝယ်ရာအပိုင်းနှစ်ကိုဆက်လက်ထောင်းလွှင့်တင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောကြရင်ဒီနေ့စီကြာနေနှုတ်